တို့ဂျေးမီတို့ဘုမျိုးကြီးတို့တော့မရှိဘူးပေါ့ဗျာရှာမှုတော့ရှိပါလေကျေးဇူးတော့အော်ပြပြကျေးဇူးတော့ချီးမွမ်းနေအာချိန်နိုင်ဘုရားသခင်အာပြင်ဆင်ပေးတယ်ဆယ်လပီကျွန်တော်တို့ဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုဒီကစင်ကြဖို့ဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ဆင်ခြင်မဲ့ຢာတော့ကျွန်တော်တို့တီးကိုတီးရမယ်အရာတစ်ခုဖြစ်ပါတယ်တပည့်ရေမတီးနေဒီတစ်ခုတော့တီးကိုတီးရဘုရားသခင်ရဲ့အကြောင်းအရာတစ်ခုဒီတစ်ခုတော့ကျွန်တော်တို့တီးကိုတီးရမယ်မတီးရင်ခံရမယ်ဘုရားခံရမယ်ကျွန်တော်စံစာဖတ်တဲ့ခါမှာအချို့အကြောင်းအရာလေးတွေကျွန်တော်တို့ဖတ်ရင်ဒီအကြောင်းအရာစံစာထဲမှာမရှိရင်ကောင်းမယ်ထင်တယ်ပေါ့အဲ့အကြောင်းအရာလေးဖတ်ရင်ကျွန်တော်မိကုန်းနေအများကြီးထွက်လာနော်အဲ့အဲ့ဒီအကြောင်းအရာအဲ့ဒီအကြောင်းအရာလေးတွေကဘာဖြစ်လို့လဲဆိုတော့ဘုရားသခင်ကြောင်းဖြစ်တယ်အဲ့ဒီအကြောင်းကြောင်းဖြစ်တယ်အဲ့အားလေးကိုကျွန်တော်တို့အတူတူဆင်ခြင်ဖို့ဖြစ်ပါတယ်ကျွန်တော်ခဏဆွတောင်းနော်ဘာဖျားသခင်ဒီနေ့ညလည်းဆက်လက်ပြီးကိုတော့တန်ရှင်သောဝိညာဉ်တော်ဖျားတမန်တော်ကိုပေါ်ပြသောတန်ရှင်သောဝိညာဉ်တော်ဖျားကိုတိုင်တာမီတို့တိအောက်စီကိုကိုရဲနှုတ်ကပတ်တော်ပေါ်ပြတော်မူပါကိုရောရဲ့အကြောင်းအရာသူသဖြင့်ကိုရောမတိမပြည့်သိရမယ့်အရာတည်နာလေရသောခွင့်ကိုတော်ပေးသနာတော်မူပါခင်ယေရှုနာမ၌ဆုတောင်းဆက်ကအဲ့နမှာပါမောရှိအကြောင်းကျွန်တော်တို့စဉ်းကျင်ရင်ကျွန်တော်ရန်ဝန်းနေတယ်မောရှိရဲ့အကြောင်းကဘာနဲ့တူလဲဆိုတော့စင်ပြောင်းရင်အမိကျမတစ်ဆိုတဲ့အကြောင်းလေးနဲ့တူတယ်အနှစ်40သူအီဂျစ်ပြည်မှာသူနေတယ်အင်းရှင်မင်းသားပေါ့နော်အင်းရှင်မင်းသားပြီးနောက်နှစ်40သူတောထဲမှာနေရတယ်သူကြောင့်သားနောက်နှစ်40ဘုရားသခင်ကခါနန်ပြည်ကိုဣသရေလမျိုးတွေကိုခေါ်သွားဖို့သူကောင်းဆောင်နေမှာခန့်တယ်သူလှုပ်ရှားတယ်တကယ်တော့နှစ်နှစ်လောက်နဲ့သူတို့ခါနန်ပြည်နားရောက်သွားတယ်ပေါ့ဗျာကာဒီရှာဘာနာဆိုတဲ့နော်ကဒက်ရှ်ဘာနီယာအဲ့ဒီနေရာလေးရောက်သွားတယ်။ तू ဝင်ရတော့မယ်။အသက်ဘယ်လောက်ရှိမလဲ82နှစ်လောက်ပေါ့နော်။ဝင်ရတော့မယ်မြင်ကျွန်တော်မြင်ကမြင်တော့မယ်ပေါ့ဗျာနော်။ကျွန်တော်တို့ဘယ်လိုခေါ်မလဲ။မန္တလေးကနေရန်ကုန်လာတာဘကိုးဝင်ပြီပေါ့ဗျာ။မကြခင်ရန်ကုန်ရောက်တော့မယ်ပေါ့နော်။အဲ့ဒီချိန်တွေမှာဟာဣသရေလမျိုးတွေကစပိုင်စနေရောက်လွတ်ပြီးတော့နော်ဆယ်ယောက်ကသတင်းမကောင်းတဲ့သတင်းပြောတော့သူတို့ခင်ဗျာသွားမယ်နဲ့ငါတို့ပြန်လှည့်ပဲဟာအဲ့မှာနော်မောရှိအရန်ခံစားရောက်ရမယ်နေရနော်နောက်ကျောပြန်လှည့်နော်နောက်ထပ်38နှစ်မောရှိလေ38နှစ်ဣသရေလမျိုးတွေနဲ့အဲ့တော်ထဲမှာခြားလပတ်ရန် first generation နေပေကုန်ပြီနောက် generation တွေတက်လာပြီ38နှစ်เนาะစဉ်းစားကြည့်เนาะတနည်းမဟုတ်နည်းနည်းမဟုတ်ဆယ်နည်းမဟုတ်38နှစ်နောက်သူပါပြီးတော့အနှစ်40လဲပြည့်ရောအဲ့နေရာပြန်ရောက်လာကာတင်ရှာပါနာဘကိုးပြန်ရောက်လာဝင်ရန်ကုန်ဝင်အာဝင်ရတော့မယ်ဒီတစ်ခါတော့ second time လေဝင်ရတော့မယ်ပေါ့ညောင်းလင်းချက်ကြီးစားနေသူလုံနေတဲ့ချိန်မှာဟာရေမရှိတော့ရင်ရှိတော့ဒီတစ်ခါတော့စပိုင်မလွတ်တော့ဘူးမလွတ်တော့မလွတ်ဘူးစပိုင်တော့မလွတ်တော့ဒါပေမဲ့ရေကမရှိတော့အဲ့မှာ second generation တွေကလည်းအဖေတူသားတွေလေ complain တက်ပြန်ရင်ရှိဘူးပါ냐အမ motion နဲ့အာယုံ complain တက် motion ခင်ဗျာတော်တော် तू နှစ်40 तू တီးခံလားဟုတ်လားနှစ်40ဒီတစ်ခါ तू မရတော့
พระองค์ก็เปล่าว่าได้แก้ๆๆตัวมีไอ้ตองเวอยู่ตัวไอ้จอกตัวอมีไปไล่ยีถั่วละเลยมั้ยพระองค์ก็เอซีบ่แก้ตัวลุกไล่สาตุเนี่ยตู้กูยีอายุตัวตู้แท้มาตู้ปอกกวยไอ้มาลาตาชะเนาะมีนูกองเลยเนาะมีนูจองหมดเนาะอ่าเดี๋ยวพี่เนี่ยอะไรบาญญาบ่เปีย तू เปียวมาบ่เลยเนาะมีนูยีตอกผู้อ่าลงไปย่าลงมาล่ะบาญญาบ่เปีย तू เปียวขึ้นน่ะเปียวพี่เนาะไอ้จอกกูพยาธิงานตู้อเม็งไปไกลน่ะตัว2เฉ็ดซวยไปเลยตะเฉ็ดတော့บ่เนาะเปียวขึ้นน่ะดอดะป่าวะเลยบ่เปียเนาะ2เฉ็ดย้ายไปเลยฮะพยาธิงานยันใส่ซัวมีเนี่ยง่าลูกฤชิมาง่าโหง่าสกานามถาว you disobey me ง่าโหตันชินเนี่ยสุลุตันชินเนี่ยลุมีมันง่าโหไม่ตําบะผู้มีง่าโหลูกฤชิมาไม่ดีลีซาปิゅเลยだจอมูเด้เนาะมีคานันปิゅมีเนี่ยมีกูอายุไม่วินหยาโหว้า40ซ้องแก่ล่ะเนาะวินงานนี่ว่าพี่อาจารย์แกมีมวยอ่ะฮ่าไอ้มาดูเย็นนูก็อิตราหลูမျိုးอยู่เลยดูสุดดาวน์แก่ล่ะอะคูตู้ด้วยดูสุดดาวน์เนี่ยกูรอหลบว่าวินไม่ได้เนี่ยพี่อาจารย์แกบอกเลย you stop praying about this จังหวะนี้มาเนี่ยสุดดาวน์หมดพี่อาจารย์แกบอกว่าดีจังเลยไปได้ทีนี้ใช่ป่ะฉันเนี่ยจังเราสุดดาวน์มั้ยบ่ถ้าเรา stop praying สรุปตัวเนี่ยมีได้อย่างเนาะအဲ့မဲ့မကျင်လိုက်ရဘူးပေါ့နော်ဘာဖြစ်လို့လဲဆိုတော့ဘုရားတခင်ကပြောတယ်ဘာဖြစ်လို့ဆိုတော့ငါတန်ရှင်းတဲ့ဘုရားဖြစ်လို့ဖြစ်တယ် because I'm holy ငါတန်ရှင်းတဲ့ဘုရားဖြစ်တဲ့အခါမှာမင်းငါဘလောက်ပဲနှစ်ပေါင်းများစွာအစီခံခဲ့စီခံခဲ့လူတွေရှိမှငါ့ကိုမထီမဲ့မင်းပြုတဲ့အတွက်မင်းငါဆုံးကိုဆုံးမရI have to discipline you. ဘုရားသခင်ကို तू မထီမဲ့မပြုတဲ့အလေးမထားဘူးနော်ဘုရားသခင်မျက်နှာအိုမဲတုတ်တယ်ပေါ့ဗျာအဲ့ခါမှာစီမြောင်ကြီးအမိကြောင့်မှာတစ်သွားတယ်ဘာဖြစ်လို့ဆိုတော့ God is holy အမှန်တကယ် तू သူ့တက်တာမှာဖျားတကယ်သူ့ကိုတင်ပေးခဲ့ပြီမောရှေကိုလीအစပိုင်းမှာဖျားတကယ်ကဆပြီးတော့အာယုံနဲ့သူ့သား၄ယောက်ကိုယေပရောဟိတ်အနေနဲ့မှုတော်ဆောင်မှုဖျားတကယ်ခံတာအားအိမ်မှာကြီးကျယ်နော်သူတို့အတွက်ရှယ်ဝိယုံဖျားတကယ်ကတေချာချာလှုပ်ခိုင်းတယ်အဲ့ဒီဝိယုံကတဲ့နော်ကျွန်တော်တို့ဒီခေတ်တံမိုးနဲ့တွက်လာရင်နော်တန်းကနေရှိတယ်အဲ့ဒီဝိယုံကလေဟာသူဟာအထက်ထက်တဲ့လားပြီးဟာကြောက်တံပရမမျိုးစုံနဲ့တဲ့လားရွှေနေနဲ့ဟာတကယ်ကိုတေချာချာလှုပ်တာလားနော်အဲ့မှာအာယုံကအဲ့ဝဇာဝူပြီးတော့နော်ဖျားတယ်ကိုရစ်ပူစောသူပြစ်တွေ့ပြီးတော့အီတလီမျိုးတွေပြစ်တွေ့ဟာသူရစ်ပူဇော်တဲ့ခါမှာဘုရားသခင်လက်ခံတယ်သူရဲ့ရစ်ကောင်ပေါ်မှာဘုရားသခင်ရဲ့မီးကကျလာတယ်တဲ့နော် the fire of god came upon his offerings ပြောချင်တာကဘုရားသခင်ကအာယုံကိုလက်ခံတယ်နော်အာအဲ့မှာအာလုံးဝမ်းမြောက်ကြတော့ဗောဒါအဲ့ချိန်မှာလဲအာယုံသားနေအောင်နော်နာတနဲ့အာပိဟုကလဲဟာသူတို့လဲယေဘရဟိလေနော်အာသူတို့လည်းသူတို့ရဲ့ဝစားရင်းနဲ့ပြည့်စုံတဲ့အဲ့မှာဘုရားသခင်ကိုအာပူဇော်တာပေါ့နော်လောဘန်အာဒီနတ်သာပူဇော်ဒါပေမဲ့ကျမ်းစာပြောတယ်သူတို့နှစ်ယောက်ကတဲ့ဘုရားသခင်မမထားတဲ့မိပေါ့နော်မိနဲ့တဲ့သူ့ကိုပူဇော်တဲ့အခါမှာဘုရားသခင်ရှင်ကမိကြတာဒီတခါတော့ဟိုသူတို့ဖေအာယုံပူဇော်တဲ့
ီရစ်ပေါ်မှာကြာတာမဟုတ်တော့နော်သူတို့ပူဇော်တဲ့ရစ်ပေါ်မှာကြာတာမဟုတ်တော့သူတို့ပေါ်မှာကြာလာ It's the same fire that consume Aaron's offering now consume Aaron's sons နော်တကယ်တမ်းဖတ်ကြည့်လိုက်ဘုရားသခင်ကပြောထားတယ်မင်းတို့ငါ့ကိုဘာပဲပူဇော်ပူဇော်ရစ်ပလင်ကမီးနဲ့ပဲပူဇော်ရမယ်ရစ်ပလင်ကမီးဒီပြင်းမီးနဲ့လာပူဇော်လို့မရနော်ဘုရားသခင်ရှေ့မှာတန်ရှင်းချင်းအတွက်သုံးပြတဲ့အဲ့ဒီမီးပဲ the fire from the altar အဲ့ဒါပဲသုံးလို့ရတယ်ဒါပေမဲ့သူတို့ကဘယ်မီးဖို့ကြောင့်မီးသွားอยู่လဲတော့မသိဘူးရနော်အဲ့ခါမှာဘုရားသခင်ကမီးထတ်ကြလာတယ်ဒီခါတော့သူတို့နှစ်ယောက်ပေါ်မှာကြာဆိုတော့သူတို့ဒီသွားရတယ်ဟာအဲ့ခါမှာအာယုံရှော့ရနော်ဒီဘက်မှာသူကြီးကျယ်နော်ဘုရားကိုးကွယ်ဘုရားသခင်ကသူ့ရဲ့ကိုးကွယ်ခြင်းကိုလက်ခံဒီမှာသူ့သားနှစ်ယောက်ဘုရားသခင်ကနော်ချက်ချင်းလို့ပေါ့နော်ချင်းလိုက်တဲ့ခါမှာသူရန်ဝန်းနေတယ်အဲ့ခါမှာမောရှေကသူ့ကိုရှိလာပြီးတော့ဗာပြောလဲဆိုတော့ဘုရားသခင်ကတဲ့ငါတို့ကိုပြောထားတယ်မဟုတ်လားတဲ့ကျွန်တော်အဲ့ဒါလေးကိုဖတ်ပြပြရစီအဲ့ဒါကတော့ဝိပ္ပယချင်းခန်းကြီးတစ်ဆင်မှာရှိတဲ့ຢာလေးဖြစ်ပါကျွန်တော်တို့ဒီနေ့အဲ့ဒီကျမ်းပိုက်လေးကိုကျွန်တော်နားလည်ဖို့ဖြစ်ပါတယ်ဝိပ္ပယချင်းခန်းကြီးတစ်ဆင်ငယ်3ထိုအခါမောရှိသည်အာယုံကိုခေါ်၍သာရဘုရားကငါသည်တန်ရှင်းခြင်းရှိသည်ဟုငါထံသို့ချင်းကတ်သောသူတို့သည်မှတ်ရမည်လူပေါင်းတို့သည်ငါဘုန်းကိုချီးမြှင့်ရကြမည်ဟုမိန့်တော်မူရ၌ထိုသို့သောအမှုကိုရည်ဆောင်၍မိန့်တော်မူသည်ဟုဆိုလျှင်အာယုန်သည်တိတ်ဆိတ်စွာနေလေ၏ဆိုတော့မောရှေကတိလိုက်တယ်ဘာဖြစ်လို့ဘုရားသခင်အဲ့လိုလှုပ်လိုက်လဲဘာဖြစ်လို့ဆိုတော့အာယုန်သူရှင်းပြတယ်ဘုရားသခင်ငါတို့ပြောထားတယ်မလားတဲ့နော်သူ့ချင်းခဲ့တယ်လို့ကသူကတန်ရှင်းတယ်လို့သိမှန်ပြောချင်တာကကိုလှုပ်ချင်လို့လှုပ်လို့မရဘူးနော်ဘုရားသခင်ကိုကျွန်တော်တို့ကကိုကိုးကွယ်ချင်လို့ကိုးကွယ်လို့မရဘူးဘုရားသခင်ပြောထားတယ်နော်ဆိုပြောထားတာကိုသိရနဲ့နောက်တနည်းလှုပ်တယ်ဆိုဘုရားကိုဒါမထီမဲ့မင်ပြုတာနဲ့အတူတူပဲနော်အဲ့ကမှာသူတို့ဆုံးမခြင်းကိုသူတို့ခံရတယ်ဒါကျွန်တော်တို့ဒီနေ့ဒီညအတူတူဆင်ခြင်မဲ့ရကျမ်းစာထဲမှာနော်ဘုရားသခင်ကမေတ္တာရှင်ဖြစ်တယ်မေတ္တာရှင်ဖြစ်တယ်မေတ္တာရှင်ဖြစ်တယ်အဲ့လိုလေအာ30တွဲပေါ့ပြောမထားဘူးဗျာဒါပေမဲ့တန်ရှင်းခြင်းနဲ့ပတ်သက်ရင်ကျမ်းစာကလေဘုရားသခင်ကတန်ရှင်းတော်မူ၏တန်ရှင်းတော်မူ၏တန်ရှင်းတော်မူ၏ဆိုတော့ three succession ပေါ့နော်သူကပြောထားပြောချင်တာကဘုရားသခင်ကရိုးရိုးတန်ရှင်းတာတော့မဟုတ်သုံးတက်ကွန်းเนาะသုံးတက်ကွန်းတန်ရှင်းတာကျွန်တော်အကယ်ဒမီပရမတစ်ချိန်ရတယ်ကောင်းပါလေเนาะဒါပေမဲ့သုံးတက်ကွန်းနဲ့တော့ရှင်းလို့မရဘူး။ဆိုတော့ဘုရားသခင်တန်ရှင်းခြင်းကလည်းသုံးတက်ကွန်းနော်။တန်ရှင်းတော်မူ၏တန်ရှင်းတော်မူ၏တန်ရှင်းတော်မူ၏။အာကျွန်တော်တို့တခြင်းဆိုတာကျွန်တော်တို့တခြင်းကမှားနေတယ်ဗျာနော်။နှစ်ခါပဲဗျာ။ Holy Holy Are you Lord နှစ်ခါပဲနော်။မှန်တယ်ကကျွန်တော်တို့အဲ့ဒါမှားနေတယ်။ကျွန်တော်ပြင်ရမှာ။Holy holy holy are you lord အဲ့လိုလေးပါလေเนาะဘုရားသခင်เนาะသုံးတက်ကွန်းတန်ရှင်းနေပြောချင်တာကသူ့ရဲ့ပြန်တန်ရှင်းခြင်းကဘယ်လိုခေါင်းလဲအကျွင်းကြံမရှိဘူးအကျွင်းကြံမရှိဘူးတန်ရှင်းနေเนาะဒါကြောင့်မို့เนาะမောရှေလိုလူမျိုးလေဘုရားသခင်ရဲ့တန်ရှင်ခြင်းကိုထီးတဲ့ခါမှာနော်စိုးမခြင်းကိုခံအာယုံသားတွေလည်းတန်ရှင်ခြင်းကိုထီးတဲ့ခါမှာနော်သူတို့တွေ
ဆုံးမကြီးကိုခံတကယ်တခင်ယေရှုခရစ်တော်ကားလိုက်ပေါ်မှာအသေးခံရတာလေဒါဘုရားသခင်ရဲ့တန်ရှင်းခြင်းကြောင့်ဖြစ်တယ်သူရဲ့ဖြောင်းမတ်ခြင်းကတန်ရှင်းတဲ့အခါမှာဘလို့မှ discount ပေးလို့မရကျွန်တော်တို့အပြစ်ကိုဒီတိုင်းလွတ်လို့မရသားတော်အပြစ်မရှိတဲ့သားတော်ကအပြစ်ရှိတဲ့လူသားတွေအတွက်အသေးကိုခံရတယ် because God is holy ဆိုဒီလိုຢာတွေကဓမ္မဟောင်းမှာပဲဖြစ်နေတာလားဆိုတော့လည်းမဟုတ်ဘူးဗျဟဲ့လားကျွန်တော်တမန်တော်ဝတ္တုရောက်တဲ့ခါမှာလည်းနော်အာနာဒန်ဒီအနာနီးနဲ့ရှပိရင်ကြောင်းလဲကျွန်တော်ဖတ်တဲ့ခါမှာလဲသူတို့လဲဟိုနာဒန်နဲ့အဘိဟုလိုပဲလေဟုတ်တယ်မလားနော်တန်ရှင်းသောဝိညာဉ်တော်ကိုပေါ်တင်ညာတာလေနော်လှည့်စားတာနော်ဆိုတော့ဒါလဲဘုရားသခင်ကိုမထီမဲ့မြင်ဒါပြုတာပဲနော်ဘုရားသခင်ရဲ့တန်ရှင်းခြင်းကိုလဲသူသွားထီးလိုက်ထားမိထီးမိလိုက်တာပေါ့ဗျာနော်အဲ့ခါမှာကျွန်တော်သိပါတယ်နော်ဒီမြန်နေ့ကသူတို့လည်းဝိညာဉ်ဒီခန္ဓာပေါ့နော်ခန္ဓာဆုံးရှုံးခြင်းခံရတယ်ပေါ့နော်ဝိညာဉ်တော့မဆုံးရှုံးပါဘူးဒါပေမဲ့ခန္ဓာနော်ခန္ဓာတော့ဆုံးရှုံးခြင်းကိုသူတို့လည်းမြန်ခံရဆိုတော့ဓမ္မဟောင်းမှာပဲဘုရားသခင်ရဲ့တန်ရှင်းခြင်းကအလုံးလုံးတာမဟုတ်ဘူးနော်ဓမ္မသစ်မှာလည်း God continues to be holy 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 God ကျွန်တော်တို့ဘုရားသခင်ဟာဣသရေလလူမျိုးတွေရဲ့တန်ရှင်သောဘုရားဖြစ်တယ် the holy one of israel the holy one of israel အဲ့ဒါကကျွန်တော်တို့ဓမ္မဟောင်းမှာတဲ့เนาะအခါ30ကျော်လောက်ပါတယ်အဲ့ထဲမှာเนาะ25ကလောက်ကားတယ်ဟေရှာယထဲမှာပါကျွန်တော်ဟေရှာယခန်းကြီးကြောက်ကျွန်တော်သိတယ်เนาะအောဇိမီเนาะအနေစာရောက်သွားတဲ့ခါမှာအောဇိမီကဒါကောင်းမြတ်တဲ့ဘုရားဖြစ်ပါတယ်အဲ့ဒါဘီရင်ဖြစ်တယ်ကောင်းနေပြီနေ့40ကျော်သူစူးစမ်းခဲ့တယ်အဲ့ဒီပြီးမှဟေရှာယဗီဂျင်ရတယ်ဘုရားသခင်တကယ်မြင့်မြတ်တဲ့ဘုရားသခင်ပလင်တော်ပေါ်မှာသူတွေ့တယ်မြင့်မြတ်တဲ့ပလင်ပေါ်မှာသူတွေ့အဲ့ဒီနေရာမှာဒီကောင်းကင်တမန်တရက်တွေဘယ်နှပါလဲတော့မပါဘူးမပြောမထားဘူးเนาะကောင်းကင်တမန်တရက်တွေကအဲ့မှာအတောင်သုံးစုံပေါ့ဗျာသုံးစုံပါเนาะ6ခုပေါ့เนาะထောင်6ခုသုံးစုံပါတစုံကသူတို့မျက်နှာကိုဖုံးထားတယ်တဲ့เนาะတစုံကသူတို့ခြေတော်ကိုဖုံးထားတယ်တစုံနဲ့သူတို့ပြန်တယ်ပြန်ဝဲပြီးတော့ဘုရားသခင်ကဒါကဘုရားကတန်ရှင်းတော်မူ၏တန်ရှင်းတော်မူ၏တန်ရှင်းတော်မူ၏เนาะတလောကလုံးကတော့သူ့ရဲ့ဘုန်းတော်နဲ့ပြည့်နေရှိတယ်ဆိုတော့သူတို့တယောက်နဲ့တယောက်တဲ့နော်အာပြောဆိုကြတယ်ဆိုဒီနေရာမှာနော်ဘုရားသခင်ဘုရားသခင်ရှေ့မှာကောင်းငင်တမန်တော်မှာတာမန်ကောင်းငင်တမန်မဟုတ်နော်ကောင်းငင်တမန်တရက် seraphim ကောင်းငင်တမန်နဲ့ပို့ပြီးတော့မြင့်မြတ်တဲ့ကောင်းငင်တမန်တွေပေါ့ဗျာကောင်းကင်တမန်တွေမှာလည်းသူတို့ hierarchy ရှိတယ်လေနော်နော်အာခေရူဘင်ရှိတယ်အာဒီအာကောင်းကင်တမန်တရက်တွေရှိတယ်နော်အာကောင်းကင်တမန်မင်းတွေရှိတယ်နော်ဆိုတော့ဒီမှာနော်ဆိုတော့အတောင်၃စုံကဒဇုံကမျက်နှာကိုကာထားရတယ်တဲ့နော်ပြောချင်ကြလားတကယ်ပဲတန်ရှင်းတဲ့ဘုရားသခင်ရှေ့မှာသူတို့မျက်နှာမဖော်ရဲဘူးဘုရားသခင်ရဲ့ဘုန်းနဲ့နော်ပြည့်နေတဲ့နေရာမှာသူတို့မျက်စိပြူပြီးကြည့်လို့မရကာထားတယ်ပြီးခြေတော်ကိုဖုံးထားတယ်နော်ခြေတော်ဆိုလည်းဒါညင်ညူးတဲ့နေရာထဲမှာပါတယ်ဟုတ်တယ်နိအကြောင်းမို့မောရှိပထမဆုံးဘုရားသခင်နဲ့တွေ့တဲ့ကောင်ကဘုရားသခင်ကသူ့ကိုခြေနှင်းချွတ်ခိုင်းနော် you have to take out your sandals နော် because this is the holy groundတန်ရှင်းတဲ့နေရာဖြစ်တယ်ဆိုလူမပြောနဲ့နော်ကောင်းကင်တမန်တရားတော်မှာမတန်ရှင်းဘူးဗျာဒါလို့တန်ရှင်းတဲ့ဘုရားသခင်နဲ့ရှင်လိုက်ရင်ဆိုတော့ခြေတော့ပါဖုံးထားရတယ်မျက်နှာဖုံးခြေတော့ဖုံး
တော်သေးတော့နောက်ထပ်တစုံရှိသေးလို့တစုံမရှိသူတို့လည်းပြန်လို့မရတော့เนาะအဲ့ဒီစုံနဲ့အဲအဲ့မှာသူတို့တွေကြေးကြော်เนาะ Holy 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 Lord God Almighty เนาะ The whole earth is filled with his glory So အဲ့နေရာမှာเนาะ So ဟေရှာယအဲ့လိုတန်ရှင်းတန်ရှင်းတန်ရှင်းနဲ့ပြောင်းမြင်လိုက်တဲ့အခါမှာသူရဲ့မတန်ရှင်းခြင်းကိုသူချက်ချင်းသူသတိရလိုက်တယ်ချက်ချင်းသူမြင်သွားတယ်ချက်ချင်းသူဝန်ခံတယ်เนาะအာကျွန်တော်ညင်ညူးတဲ့နှုတ်ခမ်းရှိတဲ့သူပါညင်ညူးတဲ့လူတွေထဲမှာတက်ရှင်ရတဲ့သူပါအဲ့လိုဖြစ်သွားတယ်ဆိုတော့เนาะဘုရားသခင်ရဲ့တန်ရှင်းခြင်းဟာအကျွင့်မဲ့တန်ရှင်းခြင်းဒီညလဲเนาะကျွန်တော်တို့အဲ့တန်ရှင်းခြင်းနဲ့ဘုံသူရဲ့ relationship လဲကျွန်တော်တို့အတူတူကြည့်အောင်เนาะ the relationship between his holiness and his glory ဒါကျွန်တော်လက်ဒီနှုတ်ကပတော်ဆင်ခြင်တဲ့အခါမှာကျွန်တော်ဒီခုတလုံးမှာကျွန်တော်မြင်လိုက်ရတဲ့အရာဟုတ်လား there is a relationshipbetween holiness and glory if there is no holiness no glory if there is holiness there will be glory တန်ရှင်းခြင်းကိုကျမ်းစာပြောတိုင်းပြောတိုင်းနောက်မှာဘုံပါတယ်ဟုတ်လားအဲ့ဒါလေးလည်းကျွန်တော်ပြီးကြရင်ကျွန်တော်ဆင်ခြင်မယ်နော်ဆိုတော့ဒီမှာဟေရှာယဖျားတကယ်တန်ရှင်းခြင်းမြင်တဲ့အခါမှာနော်သူ့ရဲ့မတန်ရှင်းခြင်းကိုသူမြင်လိုက်ရကျွန်တော်ဓမ္မဟောင်းမှာပဲမဟုတ်ဓမ္မသစ်မှာလည်းနော်ပေတရုဒီနေ့သခင်ယေရှုခရစ်တော်ကသူ့ရှိရောက်လာတယ်သူ့လေငားတယ်တရားဟောတယ်ဟောပြီးတဲ့အခါမှာပေတရုကတညာလုံးငားများတာတကောင်းမှမရတာကိုကိုတော်ကတိတော့သူ့ကိုနော်ဒီနေ့ကရှေ့ခိုင်းတယ်ပြီးပိုက်ကွန်ချခိုင်းတယ်ပေတရုသူမလုပ်ချင်လုပ်ချင်တဲ့เนาะမချချင်ချချင်တဲ့သူချလိုက်တယ်ဟာကိုတော့ပြောရင်တကယ်တမ်းတော့ကျွန်တော်တကောင်းမမရဘူး I don't think we will get it ไอ้ตัวโบลีเนี่ยบ่เนี่ยตัวฉะไล่ฉะแล้วฉะไล่แล้วကျွန်တော်ตีไปเนาะฮ่าๆกาลิเล่ไอ้มาชื่อเนี่ยงาดิอกုံลงอ่ะเปตรุดีๆๆဘလို့ခမယ်ပိုက်ကွန်လည်းရောက်လာသိလားเนาะအာဖန်ဆင်းရှင်ရဲ့အမိနဲ့ပေါ့ငါးကြီးရောက်လာဟာအဲ့မှာเนาะခလေတလီနဲ့တော့မဘလို့ခမယ်မလောက်တော့လीနောက်လီတလီပါခေါ်ပြီးတော့အာအဲ့မှာတဲရတယ်လင်းမနလီသလုံးမြုပ်ကနီးပဲတဲ့เนาะငါးကြီးကများလွန်းလीဟာအဲ့ဒါကိုပေတရုကမြင်လဲမြင်လာฮาเลลูยาလို့ तू မပြောဘူးတလားဟာကိုရောယေရှုတင်တယ် तू မပြောဘူးတလား तू ဘာဖြစ်သွားလဲဆိုတော့ကိုရောခြေစုံဖက်ပြီးတော့ဖက်လဲဖက်သေးတယ် तू ဘာပြောသေးလားကိုရောသွားပါတော့လေနော်ဝေးဝေးသွားပါတော့လေနော်ကျွန်တော်ကအပြစ်သားဖြစ်ပါတယ်နော်အာ go away from me for I'm a sinner ဆိုတော့ခုနဟေရှာယရဲ့အတွေ့အကြုံနဲ့ဒီပေတရုအတွေ့အကြုံအတူတူပဲသလားဟိုမှာလဲဟေရှာယဘုရားသခင်တန်ရှင်းခြင်းကိုသူမြင်လိုက်တဲ့အခါမှာသူ့မတန်ရှင်းခြင်းကိုသူချက်ချင်းမြင်ပြီးတော့เนาะအဲ့မှာအာဖြစ်သွားတဲ့အခါမှာဟာမျိုးပေါ့เนาะပေတရုလဲဒုနည်းတကောင်ပေါ့เนาะသူသိလိုက်တယ်ဒီငားတွေဆိုတာဘလို့မှရစရာအကြောင်းမရှိဘူးဘာဖြစ်လို့ဒီလိုဖြစ်ရတာလဲဒီလူကတာမန်လူတော့မဟုတ်သူသိလိုက်တယ်ပထမသူထင်တာတာမန်လူပဲတာမန်ရဘိုင်ပဲဆရာတပါးပဲအာလဲ့ပြီးတော့เนาะแหนလဲ့ပြီးတော့တရားဟောနေတဲ့ဆရာတပါးပဲသူထင်တာဒါပေမဲ့အဲ့လိုမြင်လိုက်တဲ့အခါမှာသူပြီးလိုက်တယ်ပြီးရင်မကြောက်ဘူးသူ confess လုပ်တယ်လေเนาะ you are the Christ the son of the living god သူအဲ့မှာပါဇက်ကနေ you are the Christ လို့သူဝန်မခံပေမဲ့
तू आ पिता आ पिते जो आ तू विंकन लाई जिंग आ पिं हाँ बदुले जो आ कुरो बदुले जो आ तू विंकन ने आ डूबे ना फिर आ लूलू जिंग दिलो अभी वो मैं खाऊंगी ना सुनो ना प्यार की है तंशिं तंशिं जिंग या हिशाया ता दम हाऊ मार बनो तमें ते मजा रहा चुनो प्यारी जिंग कहनी ले मानो आ तरवाई लिबाज है, four living creatures, तेरे ले लूँ बे, प्यार के बीमार हो रहे माँ, you are holy, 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 तेरे ले दामन दो जम्मी दे, तू जा रहा तेरे हम ये सीरी ने पी नहीं रहे ना, ताने, तेरे ले कोना का ना कांगी दामन दिया दे लूँ बे प्यार के आ तंशिन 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 तो प्यार भी दे जो आओ तो बंद है सो जैसा तो खुलो माली तमाहों मा ऐ ही कांगी तमंती या हिशाया कहनी चाह पी तमंती मा ऐ बिहारी जंग कहनी ले ऐ मावे जी ला तमाहों मा डकू तमंती मा डकू बंद है ना लूरा मो प्यार के आ तंशिन लूनो ले लूरा मा वो बंद है ना उमा कौन तो मानती है दिमागा four living creatures हाँ सो दिन दिया चुनौरु कौन आप याद रखो ना चुनौरु प्यार जाऊंगा चुनौरु अम्याई ती रे ऐ ती रे थे मार्डी दिखू पागु पाम प्यार क्या टेंशन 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 ओ प्यार पी रे मैं पाए ना ले सिम्याओं ही मी जमाती नहीं चलो लो ना प्यार की इधर आलू मियो रही हो एक रूप यानी खोसाओं भी रहना टिपिन लेने हो ले प्यार क्या मैं चंक हुए भी रहना तो लो प्यार का भी कैंडल पे जाओ देखा मां आ इधर आलू मियो रहा प्यार की है गुनो चिमोन ऐ चिमोने थे माँ, आ मौसी ये तो चिमलो प्योरा बाबिया ना, सो मौसी ये तो चिमा, तू बाबियो ले जो, तो मेरा जन कहीं संगा अंगे सत्तीमा, चलो डाली डूब पाजिया ना, तो मेरा जन कहीं संगा अंगे सत्ती, ओ ठावरा प्यार, प्यार मेरा डूडूं, बेमी तो प्यार दी, कोरोनी तू बादनी तंशिंजिंग आपने बोंचीरो मुठा दो, चिमोंजिंगो कंजिंडुं, चामे पे पिरो मुठा दो, अम्बे दो मुडोगो पिरो मुदो, कोरोनी बेपिया तुबादनी, सो प्यार क्या है? प्यार की ने बदुआमा मधु, ना? पापीलो ले तू हाँ तंशिं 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 ने प्यार पी रखा मां. There is none like him. Chenoro sura mala. No one like you. Ali. Ara chenoro da sura. Daddy de, why nobody likes Jesus? No one like you sura. Tu tina nobody likes Jesus. No, betul mah Yesus macam. Oh dia. चलो सुने तो चाहिए अभी भैया बदुआ मानो कोरोने मटुबू था there is nobody like him ना भाभी लो बदुआ मा तूने मटुरा है ना भाभी तो तू आ टेंशन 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 है प्यार पित तो क्या ना प्यार क्या भालो बोंजी डाले why is our God full of glory why it's because of his holiness ना तंशिं जिं आपने बोंजी रो मुठा दो तंशिं जिं आपने बोंजी रो मुठा दो प्यार जी ना का प्यार के बोंगा तू है तंशिं जिं आला तू आ तंशिं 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 ने कहा माँ तू आ ते के बोंगे पीजों ना तो जामु कांगी तो मैं दिया दे हिशाया कहनी चाऊ माँ तू वों कहने कहा माँ प्यार के तंशिं तंशिं ने रो तू उनके ने कहा मत तू भाभियों ले मेजी लोंडी पौंडों ने पीले ही
တွေ့လာတယ်မှာလဲဘုံတော်ပါတယ်သူ့ရဲ့တန်ရှင်ခြင်းသူကတန်ရှင်တဲ့အခါမှာမြေကြီးလုံးကဘုံတော်နဲ့ပြည့်တယ် because he is holy god that is the reason why the whole earth is filled with his glory ဒါကြောင့်မို့ဘုရားသခင်ပဲမဟုတ်ဘူးเนาะကျွန်တော်တို့တက်တာမှာလဲ if we want glory we must have holiness ဆိုတာဘုရားသခင်ပြနေတာဖြစ်အဲ့ဒါလေးပြီးကြရင်ကျွန်တော်တို့ယောမဩဝါဒစာမှာကျွန်တော်တခုပြီးတခုကျွန်တော်ကြည့်သွား holiness เนาะပြီးတဲ့ခါမှာလဲကျွန်တော်တို့ဟာနာခုနမိုးရှိသခြင်းနော်အပင်လယ်နီနားမှာသူတို့ဘုရားရှင်ကကိုတော့ချီးမွမ်းတယ်နော်ခုကျွန်တော်တို့ဟာနာကိုလည်းကြည့်အောင်ဟာနာကတော့ဓမ္မရာဇဝင်ပထမဆောင်မှာကျွန်တော်တွေ့ရတယ်ဟာနာလည်းဘုရားရှင်ကိုချီးမွမ်းတယ်နော်တော့သူ့ရဲ့ချီးမွမ်းခြင်းမှလည်းကျွန်တော်တို့တွေ့ရတယ်နော်ဓမ္မရာဇဝင်ပထမဆောင်အခန်းကြီး1အငယ်1 2နဲ့3အစပိုင်းလေးကျွန်တော်ဖတ်ကြအောင်နော်သာရဖျားတန်ရှင်းတော်မူတဲ့ကဲ့သို့ဘယ်သူမျှမတန်ရှင်းကိုရမတပါချားတော်ဖျားမရှိငါတို့ဖျားခင်ကဲ့သို့သောခိုးလုံးစရာမရှိတဲ့နော်ကျွန်တော်ဟာနာကြောင့်ကျွန်တော်သိပါတယ်နော်မြုံနဲ့မိမဖြစ်တယ်သားသမီးလိုချင်တယ်ဘုရားသခင်ကသွားပြီးတော့တောင်းပန်တယ်ဘုရားသခင်ကသူ့ပေးတယ်ပေးတဲ့အခါမှာဒါဘုရားသခင်ရဲ့ဂုဏ်တော်သူချီးမွမ်းတဲ့သချင်းဖြစ်တယ် The Song of Hannah အဲ့အခါမှာသူဘာဝန်ခံလဲဘုရားသခင်ကတန်ရှင်းတယ်ဘုရားသခင်တန်ရှင်းတယ်လို့ဘယ်သူမှမတန်ရှင်းဘူးနော်ပြန်ကိုရောမတပါချားတော့ဖေမရှိဘူးဆိုအဲ့ရလေးလို့နော်ဟာနာကဝန်ခံတယ်ပြီးတဲ့ခါမှလည်းတမသိမှလည်းနော်မာရီရဲ့ဝန်ခံချက်လည်းကျွန်တော်တို့တွေ့ရတယ်နော်မာရီအဲ့ဒါလူကာခန်းကြီး1ငွေ49မှာကျွန်တော်တွေ့ရတယ်လူကာခန်းကြီး1ငွေ49ကျွန်တော်တို့ဖတ်ကြအောင်နော်ဒုက္ကာ149ဘုန်းကြီးပြည့်စုံတော်မူသောဘုရားသည်အဘွယ်တော်ကျေးဇူးတော်ကိုငါအားပြုတော်မူပြီးထိုဘုရား၏နာမတော်သည်ယိုသေးပွဲဖြစ်တော်မူ၏တဲ့နော်ဆရာကြီးယူတဲ့တန်ကဒီမှာသူကယိုသေးပွဲဖြစ်တယ်လို့ဘာသာပြန်ပေးထားတယ်သူ့ရဲ့ original က holy is his name နော်နာမတော်သည်တန်ရှင်းတော်မူ၏နော်တန်ရှင်းတော်မူသူ့ရဲ့ original ကတန်ရှင်းတော်မူတယ်နော် holy is his name ဆိုပြောချင်တာကနော်ဘုရားသခင်နဲ့နဖူးတွေတွေ့တဲ့လူတွေရဲ့အသက်တာနော်ခုနကမောရှေလို့မောရှေသခြင်းနော်ပြီးရင်ဒီမှာဟာနာရဲ့သူ့ရဲ့သခြင်းနော်ပြီးရင်မာရီသူ့ရဲ့သခြင်းသူဒီရဲထဲမှာလေဘုရားသခင်ရဲ့တန်ရှင်းခြင်းကလေမပါမပြည့်ပါဘူးပါတဲ့လားThese spiritual songs were, no? Moshe, songs of Moses, songs of Hannah, songs of Mary. Did they ma? Piyadikin tan shin jin so la. Pagu pa. Piyadikin ne ro yin ni de. Dame piyadikin tan shin jin go. Ma ti wu so le lu ma shi. If you know God, you know that he is holy. If you know him. Piyadikin ro ti de pyo de.ဒါပေမဲ့ဘုရားသခင်ကတန်ရှင်းတဲ့ဘုရားဆိုတော့မသိဘူးဆိုရင်မူတာပဲမူတာ If you know him you must know that he is holy ဆိုဒါလေးเนาะကျွန်တော်တို့တွေ့ရတယ်ကဲဟုတ်ပြီဘုရားသခင်
也担心惊讶，摩西，平地都宁夜的，都也担心惊吓，不如嘞，拿到那阿比乎得到阿片，但是么嘞 ，he happened to make the same mistake， 哎，干嘛？都看那比都没有，都那都过，比人只能说他们对马来都你的高没呢？第安南尼的小皮耶，里面尼奥嘞，皮亚的企业担心机，就那你多来包边，喏，是这样。所以他们对马家罗，皮亚的企业担心机啊，不如十个龙呢，包边他嘞，就说 God。cannot be mocked. Payad Kindi, Mati Mammy Bujingo, Kanamamu. A Piadi and Tanshin is our Pion and I do do it. Gladi Kandi Chow in a Konema. Arabi Chia, no? Gladi Kandi Chow in a Konet. Tinia Maro, Shimbolu, a Bajong, Pion and Alezro.沙地不给力呢，那维尼不给力，你那苦多啊！我心比较表达了，嗯。罗恩有讲你的，喏，皮亚的肯定，我听妹妹表情我看那么木，路的苗子接的在，地那个也压力米，咪咪沙地不给力呢，苗子接到路的，沙地不给力啊片，不表情地那个也压力米。维尼不给力呢，苗子接到土地，维尼不给力阿片，他说带些人提两个也压力米呢。罗密瓦呢的 ，Don't be deceived， 喏，人家没看嘛呢的，喏，别的看啊，没听没见，不就没看。过得大嘛，你人咋地嘛呗？晒呢？哎，这这么高呢，也未压嘛不？好点不啦？他们这罗得大嘛，维尼。We knew General Lita, we don't know. A dream, we were General Tisau Messui. Emma, no, we knew Joe Jesus, Joe Miaika. Sadima, Sibido, we knew my yay, meow. No? Sidaro Sadima, we knew my yay chin, meow. No? We knew my side, a giant, we knew my yay. So Piadkin, Piadkin, ah.เราต้องมีเปลี่ยนหมดอย่างอือยันหนามาไล่หัวนะยันหนามาไล่ตัวแตงชินเนี่ยพยายามพิจิตรตัวยันหนามาไล่หมอชีตัวยันหนามาไล่นะอันนั้นนี่เนี่ยเชฟพี่ตัวยงจีตัวเรบ้าเว้ยตัวตาตัวมีเลยเว้ยทำไมตัวยันหนามาไล่พี่เองเลยเนาะเราจะปลุกมีอะไรได้สุดหรอOur God is a consuming fire. No, Piyadi kaya long do mi pide. So di yaga le Piyadi kaya tenshi ne surau pobya ne apie. So chano salen kuse gule chano jia. Salen kuse gule.沙人故事古嘛，别的看啊，担心呢是吧？担心呢，担心呢，担心呢，路路，哎，路路，这代人嘛，八位没多啊，东阿爸，沙人故事古嘛，就那路，俺爷东就那拍照，喏，见面约，小云不到，那马罗古出门家子，叫么个，那马罗的担心金西子的，好比喏。别人看你啊，啊看人啊，喏，那路边跟他那边个奇妙家咯，接到电话空奥奈表哥哥哥家咯，叫木个哥罗的担心咯，木得哩。别人爱哥，那路边跟他那边个奇妙家咯，担心咯，找罗嘛表哥哥哥家咯，
Ngaru muka, ngaru I piyad ke, thara piyadi, tan shino mudri, amen. Piyad ke, tan shinji ha, chimu baya piba. Thank you, Lord, that you are holy, holy, holy. How dare, no? Di tan shinji ha, tapa male, ha, prokome, tiasi ne. Cidro, tapi malay, tak Yesus pula si. Tu ya hua, mida ini, tina ini lupa, no? Di bawah, idrila ari di agro tali, no? Parob ini tu ya tak, di bawah. Di bawah lo, idrila lumiuri. Di bawah lo, piat kaya, kau ni beda. Itu ada ni. Di bawah malah dah tu tiada siapa, no di luar. But it is the same pillar of fire. So piada ni tension je, no, like a two-edged sword, no. Kena ayong ni tu ye ego piada ni di bawah lekhan de, no, tension je de. Tapi di bawah macam lor nada ni abehu tu. To so much. It's the same holiness. No? So, Dali, no? Chanon te dama. Yame yeji bade. No? So, chanon te kha, chanon te dekha mu bade. No? Chanon saabhi piyad ke ho, tika zaabo. Piyad ke, phezo ale, taong jina taong mo, no? Taka jayin le ho, Uli dan mama lini tahu, ayma, tak ha, kita tahu lah. Piala ni apa biru ali, piala sesu biru cina, sebab itu me cina, lati ni tu lah. Oh, cuit tahu dulu ali, ha? Biru mana apa biru lah, cuit tahu dulu, cina piala siapa, kita tahu, ha? So cina, sesu tu ni cina sebab itu cina. Tubuh lain lah, dong. Tapi macam mana mesti lain lah, sebuah mah manusi deh, macam mana mesti lain. Ong tu lah, mana kue wala dia. Tapi macam Yesus tu, macam mana lebah mana pih. Tapi macam mana lamb. Pih ada yang tu dina apa, no? Minggu, oh balik ngah minggu pih apa, tapi minggu lah, mesti macam ni lah, malu ni apa, no? You still have to treat me as holy. You still have to treat me as holy. So, alali ba, no? Piyad ki nga, no? Tu tanshin dulu. Tu luri wale tanshin zi jine. Raja mo chano wupi wa chayang mo chano paayin li. Papi lo di nada ne abihu. Ajao ngu. Di trami wa chayne ma. Manage yeya ma. Tapi piyad ni, tuan mewah jangan mah tem tau. Tole ya jangan mah le piyad ni tem tau. Adi jang liu no, tiada piyad ni, ay wubiu jangan mah tem tau. Tapi tetep, bapak suruh wubiu jangan sura. Piyad ni luri, piyau blue kugu yang le, lewi di tu, tu adika yitare jamshid, wubiu jangan. Leviticus lu kau le, for the Levite, piyai muro zang ni tu. Tak jangan buat piadanya, eri jangan, tapi entah deh, buat piadanya mana macam ni. So buat piadanya jangan apa yang jangan tiba, no? Amian yang piadanya piadanya sekarang, no? Because I'm holy, you have to be holy. Ngatain sih dulu, minu tain sih ame. Tak jangan minu dah dulu niam ame, dulu tain sih ame, atau dulu piumu ame, supi lali, piadanya tuntun. Tak jangan demam hama ame, no? Jangan demam di malai, cimperu kurorai, eri jambai, David. Wubia jenia cemai itu tapi pior. Piat kena tension dulu. Kalau ya cincin pun mungkin ada alam le tension yang siam eh piat kena lusi deh. Dikira no cunoruga cream hope. Dikira cunoruga le believers le hope. Dikira ngale cunoruga tension tu.
But the Jansa Paji, no? You need to ten shindu lube cola. Koreans are don't have a bile. I've been to a cola. Long ending, Eddie. Could don't know later calling. Being believers, don't know, don't it? I met Miyazo Donaga, ten shindu. Saints, lo tong. To those who are the saints in Christ Jesus, tan shindu. So, piyad kaya, chunoro ko tan shindu niya ma, to akanta. Papilo le, tu bongo piyajin of it. Chunoro no, yoma kanji to ngay na set to chunoro jiyin. Papiotale, Bejao Nihumuka, Du Paulo di, Duzia go Puy, Piatkin Shiro Nai, Ati, Piajavi. Tua Ati, Piade Lujira, no? Ati, Piet. Papilole, Duzia Pulu, no? Use the IPU. To the original Balezro, for all have sinned and come short of the glory of God. And to the original, come short of the glory of God. Let me say, you did then, General Paya Leon, no Naleon, to the Kare Bada Piambitara, at the Piete. I'm a two-year original Greek, fall short of the glory of God. Kona jano hisha male jano jige, no? Piyad kya, tan shin e kama, two-year bong, no? Bong u blu yire. Bad chong e nata. Okay, no? Tan shin jin, ma bong shi de. Hode, no? So, ku chun ru, ay, relationship wo chun ru, jim. A chun ru, te dama, yame ye ji ba, no? Tan shin jin ne, bong ne. So, no? Tu ye original ga, no? Fall short of the glory of God. The glory of God. No? Fall short zara, chun ru, ku, chun ru, miya pi de mla. No? Chun ru, Pimaga di Matavaro, no? Pimaga di Ma, no? Amateur Pilade. Amateur Pilade Miara to Yoya Miao, Miao. For sure, no? Yoka Nima, Ojava. The lawyer, look a minute. Pimago, Miao, Wobia. Manage Pimago, Yau Dinemo. I mean, Miao, for sure. He prepared man for his glory. Tu bongo yabo. We are vessels of mercy prepared for glory. Prepare for glory. Naru dwe. No, potong letak no bungu, tau do, no, yoma sih nasi sih mali, nasi sih lah, sesi lah. Aku lesi kaya re doka sih ya, mama, no, mau biasa lau bahwe, hodem. Piyad kaya lugu, eh, tu ye bungu ya bu, piyad kaya pisin dah. Tapi mana lugu ah, dua siapa piu lagi dekama, bapie doal, for sure. Fall short of the glory of God. So, do you see I puny the arrow? Puyaya bongo miao. Pashiam, tanshin jin siam. You must have holiness. Then you will get the glory.
ဒါကြောင့်မို့နော်ယောမဩဘာလစာကိုကျွန်တော်တို့ကြည့်တဲ့အခါမှာကျွန်တော်အဲစမ်းမိုက်လေးနည်းနည်းကြည့်အောင်နော်ယောမဩဝါဒစာကျွန်တော်ယောမခုနကကျွန်တော်ပြောတဲ့ကျမ်းပိုင်လေးနော်ယောမ88လေးတည်းကျွန်တော်ဖတ်ကြအောင်နော်အရုအားပေါ်တွန်းတဲ့နော်ဘုံကိုထောက်တော်မျက်မှောက်ကာလ၌ခံရသောဆင်းရဲဒုက္ခကိုမနာမပြုတ်ထိုက်ခုငါသဘောရှိ၏နော်ငါတို့အားဆိုတာငါတို့အဖို့ပြောတာနော်ငါတို့အတွက်ပေါ်ထွန်းမဲ့ဘုန်းကိုထောက်တော်ဆိုတော့ဘုရားသခင်ကကျွန်တော်တို့ကိုပြင်ဆင်ထားတာကသူ့ဘုန်းအတွက်ဆိုတယ်ဘုန်း to get his glory နော်ဒါပေမဲ့ကျွန်တော်တို့ကဒူးစရိုက်ပြုလို့ we fall shortကပင်းလဲเนาะကျွန်တော်တို့ဟာယောမအခန်းကြီး8အငယ်30မှာလဲရေးထားတယ်เนาะထို့သို့ခွဲခန့်မှတ်သားနှင့်တော်သူတို့ကိုခေါ်တော်မူ၏ခေါ်တော်မူသောသူတို့ကိုလည်းဖြောင်းမတ်ရာ၌တည်စေတော်မူ၏တည်စေတော်မူသောသူတို့ကိုလည်းချီးမြှောက်တော်မူ၏เนาะဒီနေရာမှာချီးမြှောက်တယ်ဆိုတာသူကအင်္ဂလိပ်လိုက glorified ဟုတ်လားကျွန်တော်ဒါအတူတူအရင်တော့ဆင်ခြင်မှုပါတယ်နော်ချီးမြှောက်တယ်ဆိုတာကျွန်တော်တို့ကအလုံးမှာချီးမြှောက်တယ်နော်မိသားစုမှာချီးမြှောက်စီးပွားရေးမှာချီးမြှောက်တယ်အဲ့ဒါပြောတာမဟုတ်ဘူးနော်သူ့ရဲ့ original word က glorify နော်ချီးမြှောက် glorify နော် glorify ဘုရားသခင်ကကျွန်တော်တို့ရှေးမစွာတွေကခွဲခန့်မှတ်သားတယ်သူသားသမီးဖြစ်ဖို့ဆိုတဲ့အခါမှာအချိန်တန်တဲ့အခါမှာသူခေါ်လိုက်တယ်အင်္ဂလိပ်သတင်းစကားအဖြစ်ကျွန်တော်တို့ခေါ်လိုက်တယ်ခေါ်လိုက်ပြီးတဲ့အခါမှာကျွန်တော်တို့ကိုဒီဖြောင်းမတ်ရမှာတီးစေတယ်ဖြောင်းမတ်သူဖြစ်စေတယ်ဒီဖြောင်းမတ်ချင်းမှာဆက်ပြီးတော့ရှောင်းလန်းနိုင်မှုဘုရားသခင်ကျွန်တော်တို့လမ်းပြပြီးတဲ့အခါမှာသခင်ယေရှုခရစ်တော်ဒုတိယကျင်ပြန်လာတဲ့အခါမှာသူကျွန်တော်တို့ချီးမြှောက် He will glorify usကျွန်တော်တို့ဒီဝိညာဉ်သားခန္ဓာပေါ့နော်ခရစ်တော် ਨੇ တူတဲ့ဒီခန္ဓာ ਨੇ ကျွန်တော်တို့ကိုချီးမြှောက်နော် glorify ဒီနေရာမှာနော်ထူးဆန်းတာကရှင်ဒီကျမ်းစာက past tense ကိုသုံးထားတယ် past tense glorified ed ဆိုတော့ဘုရားသခင်ဘေးကကြည့်လိုက်ရင်ကျွန်တော်တို့ကိုဘုရားသခင်ကချီးမြှောက်ပြီးသွားပြီဘုံနဲ့သူ့ဘုံနဲ့ပတ်ရကျွန်တော်တို့ပတ်ပြီးသွားပြီနော်ပြည့်စည်ပြီးသွားပြီဘာလို့ God is outside of time and space နော်ဆိုဘုရားသခင်ဘုရားကြည်လိုက်ရင်ကျွန်တော်တို့အားလုံးကသူ့သားသမီးတွေတကယ်ဟာဘုံနဲ့ပြည့်တဲ့သူ့သားသမီးတွေဖြစ်နေနော်ရှိနေပြီအဲ့ဒါပြောတာနော်ဒါကြောင့်မို့ကျွန်တော်တို့ဟာယောမအခန်းကြီး9အငယ်1နဲ့2ကျွန်တော်ဖတ်ကြအောင်နော်ထို့ကြောင့်ယုံကြည်ခြင်းရှိ၍ရောက်လျင်ငါတို့သခင်ယေရှုခရစ်အားဖြင့်ဘုရားသခင်ရှေ့တော်၌ငြိမ်သက်ခြင်းကိုခံစားကြ၏ကျေးဇူးတော်ကိုခံစားရသည့်အကြောင်းမှာယုံကြည်ခြင်းရှိ၍ဒါခံစားသောအခွင့်ကိုရကြ၏ပြည့်၍ဘုရားသခင်ဘုန်းတော်ကိုမျှော်လင့်၍ဝါကြွားဝမ်းမြောက်ခြင်းရှိကြ၏ဆိုကျွန်တော်တို့ဘာမျှော်လင့်ပြီးတော့အသက်ရှင်နေတာလေဘုရားသခင်ရဲ့ဘုန်းတော်ကိုမျှော်လင့်၍နော်ဆိုတော့ကျွန်တော်တို့သက်တာဘုရားသခင်ရဲ့ဘုန်းကိုမျှော်လင့်ပြီးတော့အသက်ရှင်နေတာဖြစ်ပေါ်ထွန်းလက်ထန်သောဘုန်းကိုထောက်တော်နော် glorify ချီးမြှောက်မယ်ဒုစရိုက်ပြုတဲ့အခါမှာနော် for short of the glory of God တကယ်တမ်းကျွန်တော်တို့ကဘုရားသခင်ရဲ့ဒီဘုန်းကိုကျွန်တော်တို့ကရမှာထိရမှာဒါပေမဲ့ဒုစရိုက်ရောက်မှုကျွန်တော်တို့က for short
ไม่เอาผิดตัวได้คําเนาะだจังหมดทခင်เยชูคริสต์อาภิเจนเราเปลี่ยนพี่တော့เนาะဒီပြင်မှတ်ကိုကျွန်တော်တို့ကထိဖို့အဖျားတကယ်လှုပ်ဆောင်ပေးတယ်ဆိုအဲ့ဒီဘုံရဖို့ကကျွန်တော်တို့တက်တာကျွန်တော်ကတန်ရှင်းတူပြုတ်ကိုဖျားဆိုကျွန်တော်တို့ကိုအားလုံးကတော့เนาะဒါတန်ရှင်းတူဖျားတကယ်ကကျွန်တော်တို့ကိုခွဲခံမှတ်သားပြီးပြီအဲ့ဒီဘုံတနေ့ရဖို့ရမယ်ဒါအဲ့ဒီဘုံကို ကောင်းကင်မှာပဲမဟုတ်ဘူးเนาะကျွန်တော်တို့အခုလက်ရှိမှာလဲကျွန်တော်ခံစားလို့ရတယ်ဒါပေမဲ့ဘယ်သူပဲခံစားလို့ရလဲဆိုတော့အသက်တာမှာတန်ရှင်းခြင်းရှိတော်သူဒါကြောင့်မို့ကျမ်းစာပြောရနော် without holiness you will not see god တန်ရှင်းခြင်းပါရမီကိုမြှော်လိုက်ပါမမီလို့ရတော့ဘုရားသခင်ကိုမမြင်ရဘူးဆိုကျွန်တော်တို့အသက်တာမှာ ကျွန်တော်ဘုံလိုချင်လားနော်ရှာတိပလာတဲ့သူပြောဘူးနော်ဘုံနဲ့ဂုံလေသူရှင်ပြီးပြောပြရတယ်နော်ဂုံဆိုတာဒါလူပေးတဲ့ရာနော်ခဏပဲနော်ဘုံဆိုတာဖျားပေးတဲ့ရာဆိုကျွန်တော်တက်တာနော်ကျွန်တော်တက်တာမှာတကယ်ပဲဖျားသခင်နှစ်သက်တဲ့တက်တာနဲ့ကျွန်တော်အသက်ရှင်မယ်ဆိုရင်နေ့စဉ်ပေါ့နော်ကျွန်တော်အသက်ရှင်မယ်ဆိုရင် God will give us his glory ကျွန်တော်ဘုံပေးမယ်ပြောချင်တာကကျွန်တော်တက်တာမှာဘယ်လိုခေါ်မလဲဖျားလူနေနဲ့ပေါ့နော်ဖျားလူနေနဲ့အသက်ရှင်နေလူတွေဖျားဘုံရတဲ့ခါမှာလူတွေရဲ့လေးစားမှုသူခံရမယ်နော်လောကကတော့ဟိုအမြင်သူကြီးမတူမှာပေါ့နော်ဒါပေမဲ့ဖျားသခင်ရှိမှာတော့အဲ့ဒီလူက သူတက်တာမှာတန်ရှင်းချင်းရှိတဲ့အတွက်သူ့ဘုန်းကိုဖျားခင်ပေးဖို့ပေး God will surely give his glory so glory ဆိုတာဟိုဘာလဲ bright light အမှုပြောတာမဟုတ်ဘူးเนาะ glory ဆိုတာအဲ့ဒီဘုန်းเนาะလူတယောက်ကိုမြင်လိုက်တာနဲ့เนาะတကယ်ပဲတန်ရှင်းချင်းရှိတဲ့လူเนาะဖျားနဲ့နေ့စဉ်တွားလာတဲ့သူအဲ့လူမြင်လိုက်တာနဲ့ We can feel it, lah. Huh? We can feel it. So, you know, no, my love did it, right? That means, you know, le, that piyadi ki ya yazi jin lulu, that to lose pinsin thare ya, right? So, you know, le, လူကြီးနဲ့စံတာတော့ကျွန်တော်ရှိတော့ရှိရမှာဒါနောက်တစ်လုံးတမလုံးမှာပဲမဟုတ်ဘူးခုလက်ရှိလောကမှာလည်းအဲ့ဒီဖျားခင်နှစ်သက်တဲ့တက်တာနဲ့နော်အသက်ရှင်ခြင်းအပြင်အဲ့ဒီဘုံဖျားခင်ပြင်ဆင်တာဆိုတော့ကြောင့်မို့နော်ပေတရုကပြောတယ် ကျွန်တော်တက်တာမှာကြင်ကြံပြုတ်မှုတည်းများရအားလုံးပါတဲ့နော်တန်ရှင်းချင်းရှိပါတဲ့နော်တစ်ပေခန်းကြီးတစ်အငယ်15မှာနော်ဆလင်းနဲ့15ကျွန်တော်ဖတ်ကြည့်အောင်နော်တစ်ပေ ခန်းကြီးတင်ငယ်16အထက်ကသင်တို့သည်ပေါင်မိုက်ထဲမှာကျင့်တော်တမက်ချင်းတရားကိုယခုမလိုက်မကျင့်ပဲနောက်ထောင်တတ်သောသူငယ်ကဲ့သို့ဖြစ်၍သင်တို့ကိုခေါ်တော်မူသောသူသည်တန်ရှင်းတော်မူသည်ဤသူကျင့်ကြံပြုမြုပ်သမားတို့၌တန်ရှင်းခြင်းရှိကြလောကြောင်းမူကားငါသည်တန်ရှင်းတော်မူသောကြောင့်သင်တို့သည်လည်းတန်ရှင်းခြင်းရှိကြလောဟုကျမ်းစာလာသည်။ ဒီနေရာမှာနော်ကျင့်ကြံပြုမှုတမရတို့၌တဲ့နော်အင်္ဂလိပ်လိုကတော့သူက in all your manner of life in all your manner of life ကျွန်တော်တို့အသက်တံမှာကျွန်တော်တို့ဘာလုပ်တလဲပေါ့နော်လုပ်သမျှအရာ all your manner of life အဲ့ဒီအရာမှာတန်ရှင်းခြင်းရှိပါတဲ့နော်
ဖျားသခင်ကျွန်တော်တန်ရှင်းချင်းလကားရှိခိုင်းတာမဟုတ်ဘူးနော်။ဘာပေးခြင်းလို့လဲ။ဘုံပေးခြင်းလို့ဖြစ်ပါတယ်လို့နော်။ဘုံပေးခြင်းလို့ကြင့်ကြံပြုမြုသမျှနော်ကြင့်ကြံပြုမှုပြုမှုသမျှဆိုအကုန်လုံးပါသွားရေနော်ကျွန်တော်ကြင့်နေရကြင့်နေရနော်ပြီးကျွန်တော်ကြံနေရနော်စိတ်နော်ကျွန်တော်ကြံသမျှတွေနော်ပြီးကျွန်တော်ပြုတဲ့ရာAll your manner of life. အကုန်လုံးမှာနော်ဘုရားသခင်ကစိတ်ဝင်စားအကုန်လုံးမှာဘုရားသခင်ကတန်ရှင်းခြင်းရှိစေခြင်းကျွန်တော်တို့တန်ရှင်းခြင်းကဘုရားသခင်ရဲ့ဘုန်းကိုကျွန်တော်ရသလိုကျွန်တော်တို့တန်ရှင်းခြင်းရလေဘုရားဘုန်းတော်ထင်ရှားဟဲ့လား Our holinessglorifies God. ဒါကြောင့်မို့သခင်ယေရှုခရစ်တော်ပြောရတယ်နော်။မင်းတို့ကလောကရဲ့လင်းဖြစ်တယ်၊လောကရဲ့စားဖြစ်တယ်နော်။ကောင်းလို့ကြည့်နေမှာကြည့်နေရင်ကောင်းငင်မှာရှိတဲ့မင်းတို့ရဲ့အဖာကိုလူတွေကချီးမွမ်းလိုက်မယ်။ When they see you, see your manner of life, they will glorify your God who is in heaven. ဒါလားကျွန်တော်တို့ရဲ့တန်ရှင်းခြင်းဟာဖရားရဲ့ဘုန်းတော်ကိုအထင်ရှားဆုံးပဲဖြစ် Our holiness glorifies the most glorifies the Lord the most ဆိုတာလေးကျွန်တော်တို့ခွန်အားယူဖို့ဖြစ်ပါတယ်လို့နော်ကျွန်တော်တို့ဒါကြောင့်မို့ကျွန်တော်တက်တာလေစင်ကြရမယ်တဲ့ဖျားသားသမီးတွေလေကျွန်တော်ဘလောက်ပဲဖျားသခင်အတွက်လှုပ်အာလှုပ်ပေးလှုပ်ပေးနော်အာအဲ့လောက်ဖျားကိုလှုပ်ပေးတဲ့အတွက်နော်ဒီလောက်အခွင့်ရေးရမယ်အဲ့လိုမဟုတ်ဘူးတဲ့လားနော်ကျွန်တော်တို့တွေကလေဖျားသခင်ကတန်ရှင်းတဲ့ဖျားဖြစ်တယ်ဆိုတာအမြဲတမ်းကျွန်တော်တို့ကစင်ကြမှုလို့ရန်ရည်ကြည့်တယ်။ဘာဖြစ်တော့ဘုရားသခင်ကတန်ရှင်းတန်ရှင်းတန်ရှင်းတဲ့ဘုရားပြတဲ့ခါမှာမျက်နှာမလိုက်တဲ့ဘုရားပြတဲ့ခါမှာနော်။ဘယ်သူပဲဖြစ်ဖြစ်ဘုရားသခင်ဆုံးမနော်။မောရှိလေခံရတာပဲ။နော်။တာမန်ယုံကြည်သူဖြစ်တဲ့အာနန္ဒီနဲ့ရှဖိရင်လည်းခံရတာပဲ။နော်။ကုန်လုံးပဲဒါပေမဲ့အဲ့ဒီတန်ရှင်းခြင်းကလည်းကျွန်တော်တို့ဘုရားသခင်လိုတော်တိုင်းကျွန်တော်အသက်ရှင်မယ်ဆိုရင်လည်းသူ့ဘုန်းတော်ကိုထင်ရှားဆုံးပဲပြီးရင်သူ့ဘုန်းကိုလည်းကျွန်တော်တို့ရတယ်နော်ဘုရားသခင်ဘုန်းဆိုတာသူကဘယ်လိုခေါ်မလဲသူက weight လိုပဲတဲ့နော် weight နော် it can be measured နော်တကေဂျီနှစ်ကေဂျီပါနော်ဆိုကျွန်တော်ဘုံကဘလောက်လေးလဲ30သားလောက်လားဒါမှမဟုတ်လေတမတ်သားလားနော်ဒါမှမဟုတ်လေတပိတ်သားလားအဲဆိုကိုဘုံကဘလောက်လေးလဲကိုအတိဆုံးပါဗျာနော်ဖျားရှီကရမယ်နိတန်ရှင်းအခြင်းအားဖြင့်ရမယ်ဘုံနော်ဒါမို့လေဟိုကြက်တောင်ပံလိုပဲဟိုဘယ်လိုခေါ်မလဲပေါ်ပါလေးပဲလားနော် How heavy is your glory ဆိုအဲ့ဒါဘာနဲ့ဘယ်ပုံမှာမူတည်လဲဆိုတော့အဲ့ဒီတန်ရှင်းခြင်း Holiness Without holiness no one will see the Lordနော်အဲ့ holiness ဒါကျွန်တော်တို့ကိုယ်အတွက်လည်းကိုယ်ဆုတောင်းမှုလို့ရတယ်အသင်းတော်အတွက်လည်းကျွန်တော်တို့ဆုတောင်းမှုလို့ရတယ်နော်
tiaw ni tiaw bu, no, jono mienya sudah biar. Biar ke? Jono cemas tetama, kalau nite de, di tension je, asih siapa? So, ini tension je ma, biar bu no, si de. Tu mian de le, jono sudah biar. So, jono lu bahvel lu, no? Tapi Yesus sudah biar ni, everything will be brought into the light. Aku lupa macam ni aja, betul tak? Jono pula lumia, solo apa lagi? Eh, piat lagi siapa? Mian-mian wuncha doma, no? Pinjin tu bo, no? Jadi lupa jono lu cuma lo, kini Yesus ku doa tu itu lo si. Jono lo melere lu itu mahu, no? Tapi me lere kama, kopi ku wuncha doma. Sebab piat ni tau bo piat. Hisha le lu, no? Ah, I'm a sinner, no? I'm of unclean lips. Elu tu bukan ni kama. Kena kau ni teman dia ka, terbaga tu si labi lo, no? Pelimbuah mige yu labi lo, tu nak kau tu le. Biro, tension zir, tension zir, tension zir kama. Tu piat, piat kendo tu musa lu ya, no? Betul ngaruh tu tuam le, ema ah Lord send me, na jenau silupa. So tension je, hisha masih tua lekama. Tu bi tu wuncha doma, popiar lekama. No tension je siwa lekama, piar kentre tu, ah cima le mugu piulen. So dia lini no jenau, alam ini akong ayu bu piar dia tu no piar kena. Jumlah tension yang piat kini pi bale, tension no piat pi de, demam hawa memang mahu babu, hisaya kini cuma popiat dah dulu, tapi piat jangan kini lima le piat kena, popiat dah de, tension yang piat kini pi de, so tension ni sudah di bega, piat kena, mana mulai bu, tu yang piat macam apa, jumlah tension ni piang macam pide, tu yang mida, ada tension ni mida pide, so ya ya, tu lusi mana, lusi sangat mana ya, alam wah, tension ni, so leka mah, piar kita mian nama lain bu, alah lewat jenol tibu lure, tension ni mah, pasi le sero, bongsi de, holy is the Lord God Almighty, the whole earth is filled with His glory. Tension je mah, bongsi de. So cina lu gua piar kaya tu bongu pejine kama tension je sibo, tension tu pibo tu taro Yesus kita, selu de. So tension tu pibi, tu ni jaya dekabe piar bongu cina lu piwa kanza ame, ame loka mata sini kama, eri bongu le, cina lu tension je apa? Jono ya you worship. We have to get the glory with our holiness. Nanti jamu jono ruye deda, no jono ruye cincin, piumu tu mea ya aluma. Tanshinji shibu kuah kuguru mea. Piar kyo jono deda enamulu. Siapa dia bela lare, no? Tapi kan, pion di dia apa, betul? Di dia apa? Papi lu le, betul? Jangan lu nafsu ni lu dia, ayat yang lain malu dia lu. Siapa dia? Di dia apa tu orang, no? So tindu dia nanyi lah, complain dia. Siapa le di dia apa orang? So siapa pion pion? Di dia apa orang? Apa minuah di dia apa yang macam macam ni lah. So, piar ni ya, piar ni belau, silu. Di dia memang kan, no? Piar ni memang tu ibu, piar ni cing ibu, no? Macam tu, tadi ke belu apa? Piar ni kengu, jono lita bu bu, jono ay nono tu cing jono, yang tu bocah, lili nene piar gu, no? Jono tu apa? Piar ni kengu ni, popo, we jono aku gua jalan ni, no? Jom ni kah mah,
เออเจ้าหนูพี่เอากู้กวยไล่เนาะเจ้าหนูแล้งจงหนูวินไล่ติลูลิเออไอ้ลูลิเจ้าหนูว่าลุ่ดแต่เนาะโอ้ตะมินตะเตพี่เอาเนาะลีลีซาซาลีลีเนเนเจ้าหนูไม่กู้กวยเจ้าหนูดีลีเบรกไอ้นั่นแหละมาผัดได้ลูกชื่อเนาะฉิบาเนยเนี่ยเนาะไม่สินสุเนยเนี่ยพญาทิกินโอ้เฉิงตีได้ไม่ไปไหนหรอกดิไม่ไปไหนในด้วยฉิบาเนยในเฉิงมาดีลีเบรกผัดได้หน้าท้องเนี่ยเนาะฉิบาเนยเนาะชื่อจาเลยขนาดว่าเสียทีเวลาเลยเปลี่ยนแบบไหนเนาะยะท้าผมมาวะเนาะพี่จะสูญแยงเปลือยใหญ่เนาะไอ้มาเลยพัดมาพัดเนี่ยมาเปลี่ยวเบาเนาะมาพัดด่านในสายเนาะมาสู้บ่เปล่าแต่ไม่เล่นโอ้พี่อาจจะกินชิวเนาะลีนเนี่ยตู้มันหมดจนเราดูบาดเองเนาะพี่เอาเชิงตีดันปีไหนบุเนาะยังไม่ยี่จีบะพี่เอาลีลีเนี่ยกู้เงินเนาะพี่อาจจะกินอ่ะจนเราดูกูเลยลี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 เนี่ยท้าพี่ดอกดิสกัดพี่มาเนาะแล้วพี่มาป่ะยี่จีบ่าโอเคอารมณ์กูเจสุนี่มาเลยเนาะที่ลำเอ็ปก้าจนเราก็ยักคนในเว้ยมาลีงอ่ะใช่มั้ยสุดท้ายลายชิ้นไหนที่ยอมงกูไหนสุดยอดจนกูบลูจนเอาไปจนเอาไปว่าอะไรแคนเซิลโล่อ่ะมั้งล่ะทั้งหมดเลยเตี้ยวยาวไปสาธุอ่ะมั้งล่ะจะสาธุบุลูเลยจนเลยกูก็ชาลุไม่ยากเลยเสียเสียบุบลูล้มเสียเสียเย่โอเคก็จนเอาจะมาวิ่งย่องตู้ตริงงามเปลี่ยวเลยโอเคเราเสียเยอะกูยินดาวน์โหลดไปเลยเนาะเสียเยอะดีอิงงานนี่ลำดีไม่ได้เพียงน้องบอกเต้นลำนี่ลำอิงงานลำดีตัวเปลี่ยนยาวเนาะสุดที่ดีที่ว่าคาบาลูกแค่ไหนเนาะนั่นเสร็จตัวเองนี่เนี่ยเสียเยอะจนเราคาบาลูกแค่ไหนจ้ะเสร็จแล้วพี่เราเป่าเงียบบุกเนาะมีแต่แข่งมาเร็วลูกเนาะเพียวสิวเพียวดิ่งเกาหลีไปบ้างสิโอเคจันทร์รู้จันทร์วิญญาณเสกใบเนาะจันทร์สวัสดีครับ